ဗိုင်းရပ်စ်ကြောင့်သီးတန့်ခွဲခြားနေထိုင်ရခြင်းကအသက်6နှစ်လူငယ်တက်တဲ့မှုဖြစ်ခဲ့ဆိုတဲ့သတင်းကြောင်းလေးကိုတင်ဆက်ပေးကြပါမယ်။အသက်6နှစ်အရွယ်ကီယန်ကပြည်တဲ့နိုင်ငံဝေးစ်မှာကျောင်းသားတူဖြစ်ပါတယ်။ကောင်းဖို့အတွက်လှုပ်တာဟာဆိုးဖို့အတွက်ဖြစ်လာခဲ့တာလား။ကီယန်ဆော့ဝေးကစမ်းမစန့်ခိုင်းတော့ကျောင်းသားတူဖြစ်ုံမျှမကလဝိခရာတေးအာကဒသမတူလည်းဖြစ်ပါတယ်။ ဆိုယအနာမိ ne, we, a, a a, ုင ja um so no ်းများကမတ်လ31ရက်နေ့မှစတင်ခဲ့ရတာကြောင့်ကိုရိုနာကပ်ဆိုးကာကွယ်ရန်အတွက်လော့ခ်ဒေါင်းဆင်းမင်းရအပြင်းမထွက်ပဲနေထိုင်နေရတာဖြစ်ပါတယ်။ဒီခလေးကရင်ကျေးလိမ့်မှာပြီးညာကောင်းတဲ့လူငယ်တစ်ယောက်ဖြစ်မိသားစုနဲ့မိ쇠များအားလုံးကတိထားခဲ့ကြရတာပါ။သူ့မှာဒေးစီဆိုသောညီမလေးတစ်ယောက်ရှိပြီးအကိုပီတာနဲ့အကိုတစ်ယောက်လည်းဖြစ်ပါတယ်။မိဘများဖြစ်တဲ့ဂျိုလင်းနဲ့ဂျူလီယန်တို့ပြောပြကြရရင်တားလေးကအပြင်းမထွက်ရမယ့်ကြောင့်အပြင်းမထွက်ပဲအိမ်ထဲအောင်းနေရတာကအခုညပိုင်းဆ ాయ ံမှာ စိတ်အနေထားပြောင်းလဲလာတာကိုပထမသတိထားမိခဲ့ပါတယ်။ဖခင်ကပြောကြရမှာတာကဘာဆေးဝါးမှသုံးဆွဲနေတာမရှိပါဘူး။ကျန်းမာရေးအာကဒသမားလည်းဖြစ်ကအခြားစိတ်ကျန်းမာရေးနဲ့ပတ်သက်တဲ့ပြဿနာတစ်စုံတစ်ရာလည်းမရှိဘူးလို့ဆိုပါတယ်။တာကထူးထူးခြားခြားပြောနေတာကဒီအချိန်ကြီးမင်းများပြီးသွားစီခြင်းနဲ့သူကတိခတ်မဆောင်ဆိုင်နိုင်တော့ဘူးလို့ဝန်ကြီးချုပ် Boris Johnson လော့ဒောင်းကိစ္စကြီးညာတော့သူကပြောနေပါတယ်။သူကရိုးရိုးသားသားခရတေးသမားတော်မဟုတ်ပါဘူး။ခပတ်နဲ့တိုက်ခိုက်ရေးသမားဖြစ်ပါတယ်။ တူတဆိမကောင်းသောကိုတငယ်ချင်းများကလူမှုကွန်ရက်စာမျက်နှာမှာဝေမျှပြီးစူတောင်းပေးခဲ့ကြပါတယ်မိဘများကသူယခုလိုမိမိအသက်ကိုမိမိတက်တဲ့သွားရတဲ့အပေါ်မြုံနိုင်လောက်အောင်ခံစားနေကြရပြီးဘာကြောင့်များလဲဆိုတာစဉ်းစားမြားနိုင်ဖြစ်ရပါတယ်လို့ပြောကြခဲ့ပါတယ်မိသားစုဆွေမျိုးများနဲ့မိတ်ဆွေတငယ်ချင်းများကမက်ဆေ့ချ်အဖြစ်သတင်းပေးကြတယ်လို့သိရပါတယ် သူတို့အနေနဲ့ချားမိပများကိုလော့ဒ်ဒေါင်းအနေထားမှာမိမိတို့ရဲ့တာသည်မိများရဲ့စိတ်ချမ်းမားရေးကိုလည်းဂရုစိုက်ကြဖို့၃ပြည်ချင်းချောင်းနဲ့ဒီလော့ဒ်ဒေါင်းကလူတွေရဲ့စိတ်အနေထားတွေကိုမိများထိခိုက်နေပြီဖြစ်ကြောင်းနဲ့အနာပိုင်များထယ်သွင်းတုံးသက်ကြဖို့အတိပေးခြင်းချောင်းပြောကြားခဲ့ပါတယ်။ဒီဖြစ်ရကြောင်းကီရန်ရဲ့မိတ်ဆွေများကလူငယ်တို့ရဲ့စိတ်ချမ်းမားရေးအတွက်စောင့်ရှောက်ကြရန်အတိပေးလို့ဆိုရ၍ရန်မုံငွေတခုမှတီဘီလူငယ်စိတ်ချမ်းမားရေးအကူအညီများပြုလုပ်ဆောင်ရွက်ကြမည်ဖြစ်ကြောင်းလည်းပြောကြားထားပါတယ်။ mirror သတင်းဌာနမှသတင်းကိုမောင်ယုံသူမစတီလီယွန်ပါတာပြန်ပြီးကျွန်တော်ကိုခအတင်ဆက်ပေးကြတာဖြစ်ပါတယ်တိရှူးအပ်ပြီးအတွက်ကျေးဇူးထူးတင်ရှိပါတယ်